မတိလာမြို့နယ်တွေကရေချိုကျေးရွာမှတ်တစ်မဲယုံမှာပါတီကမဲယုံကုစရယ်တွေတားမြစ်တဲ့ကြားတွေကမဲပုံးတွေကိုကားပေါ်တင်ပြီးတွာလာခဲ့တဲ့အတွက်မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီနဲ့အငင်းပွားခဲ့ပါတယ်ရကြေးကော်မရှင်အဖွဲ့ခွဲဥက္ကရာရဲ့ခွင့်ပြုချက်နဲ့ကော်မရှင်အတွင်းရေးမှုနဲ့ကော်မရှင်အဖွဲ့ဝင်တို့ဟာမတိလာမြို့ပေါ်ကကိုဗစ် -19 ကွာရန်တင်းစင်တာကမဲဆန္ဒရှင်တဦးရဲ့ကြိုတင်မဲတွားရောက်ကောက်ခံမှုမဲပုံးတွေကိုတယ်လို့မရမှမသိခဲ့တာကြောင့်ကားနဲ့တည်ခဲ့တာဖြစ်တယ်လို့ရကြေးကော်မရှင်ကဆိုပါတယ်ဒီမဲပုံးကိုကျမတို့တင်ပြီးလိုက်တာတင်ပြီးတဲ့အခါကျတော့အဲ့လိုမျိုးပေါ့နော်ဟောပါကျမတို့အိုင်မန်လေးကျမတို့အဲလို့တို့တော့တခုတော့လွင်နေပြီးစိတ်ထဲမှာတော့အောင်းမိလာပူစိတ်ထဲမှာချင်းတဲ့အတိုင်းပါပဲအဲဟောပါတို့ဒီဟောပါမြင်းနယ်ကော်မရှင်ကိုကျမတို့ကလည်းဟောပါအမေးတဲ့အခါကျတော့မြင်းနယ်ကော်မရှင်ကလည်းအဲမဲပုံးလူယူရမှာလေးတဲ့ဆိုတဲ့အခါကျတော့အိုင်မန်လေးမဒီစီကုံကြီးပဲဝင်စင်းထဲမှာကြောက်တကားတော့အကြောင်းမှာကြောင်းပေါက်ချီမှာမတို့ကအဲ့လိုမျိုးဒီဖုန်းဝင်လာရဆိုတဲ့ခါကျတော့အေးအဲ့ဒါဆိုရင်တို့နောက်ပြန်ခောက်မှရမှာဆိုမျိုးအဲကော်မရှင်ကလည်းအေးအမအဲ့လိုမဟုတ်လေးမနောက်ပြန်ခောက်လေးလေဆိုတော့မတို့ကပြန်လာတာအထူးရဲပါတယ်ကော်မရှင်ဖုန်းဝင်အမနဲ့ဆိုတော့နှစ်ဦးပါတယ်အဲ့ကာဒမားနဲ့ပေါ့နော်ညနေရလဲအမတို့စေနာကြီးထားတစ်ခုရောက်လာခဲ့ပါဆိုတော့အမတို့ကလည်းကိုယ့်ဘက်ကိုလည်းတစ်ခုချီလေးဒီဘက်ကလည်းသူတို့လည်းအဲ့လိုပြောနေဒါပေမဲ့သူတို့လည်းရှိပါတယ်အမပြောပြတာဟောခုနကသူတို့ပါတီလိုရှိတယ်ကော်မရှင်အဖွဲ့ဝင်တွေကမဲပုံးတွေကိုကားပေါ်တင်ထားချိန်မှာ NLD ပါတီရဲ့မဲယုံကိုယ်စားလှယ်ကမဲပုံးတွေကိုအခုလိုတည်ယူလို့မရကြောင်းတားမြစ်တဲ့ကြားတွေကပဲအထက်ကဒီမဲပုံးတွေကိုယူခဲ့ဖို့ညွှန်ကြားတယ်ဆိုပြီးကားကိုမောင်းထွက်သွားခဲ့တာဖြစ်တယ်လို့ဆိုပါတယ်အရုံးချေရောက်တော့ဒီကားပေါ်မှာမဲပုံးတွေသုံးပုံးလဲတင်ထားတယ်အဲ့ဒါလေးကိုကျွန်တော်ကသူတို့ဝင်ပြီးတော့မေးတယ်မဲပုံးတွေကဘာလို့မဟုတ်လို့ဒါတွေကယူဝင်းမရှိဘူးလေလို့ကန်ဝင်းမရှိဘူးလေလို့ကျွန်တော်ပြောတယ်ယူမှာဆိုရင်လေဒီကျွန်တော်တို့အရင်ပေးထားတဲ့ဆန္ဒမဲပုံးတွေနဲ့တွားခွင့်မရှိဘူး။သူပြင်ပုံးအစားနဲ့တွားပေးပါကျွန်တော်တားမြစ်တယ်။မတွားဘူးဝင်ထားတဲ့ကြားတွေကသူတို့ကားမောင်းပြီးထွက်သွားတယ်ပေါ့။သူတို့ဒီမောင်းသွားတာလည်းကျွန်တော်တို့အဖွဲ့စည်းလည်းမပါဘူး။ဒီဘက်ကအဖွဲ့စည်းမှမပါဘူး။သူတို့ကော်မရှင်၃ယောက်တည်းပေါ့နော်။၃ယောက်တည်းပဲအလူမောင်းပြီးထွက်သွားပါလား။ကားနဲ့တည်သွားတဲ့မဲပုံး၃ပုံးအနက်ကတဘုံးကလုံချုံရေးကျိုးကလည်းပြက်နေတာကိုတွေ့ရတယ်လို့မျက်မြင်တွေ့ရှိသူတွေကပြောထားပြီးရကြေးကော်မရှင်ကတော့တက်လူနီနီအခြေအနေသာဖြစ်တယ်လို့ဆိုပါတယ်လက်ရှိမှာတော့အဲ့ဒီကျိုးတစ်ချောင်းကိုချိတ်ပြန်လောင်းပြီးခိုင်ခန့်အောင်ပြုလုပ်ထားကြောင်းသိရပါတယ်အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးရွေးကောက်ပွဲကော်မရှင်အနေနဲ့ဥရေတွေနဲ့အညီဆောင်ရွက်ပေးဖို့တင်ပြထားပြီးလုံခြုံရေးကျိုးပြက်နေတဲ့ပုံတွေကမဲလက်မှတ်တွေကိုပြန်လည်ကောက်ယူပေးဖို့တောင်းဆိုသွားမယ်လို့မြို့သားလွတ်တော်ကိုယ်စားလှယ်လောင်းဦးဘုံကျော်ကပြောပါတယ်ဒီဟာနဲ့ပတ်သက်လို့ဟိုဥပဒေရဟိုမဖယ်ရှားတဲ့နေဟာကိုဒီကနေပြီးတော့မဖယ်ရှားသွားတယ်။ဒါကတော့မြို့နယ်ကော်မရှင်ကိုတော့တက်ဆိုင်ရာလုံလုံကြီးရကျွန်တော်တို့ကဒီဟာနဲ့ပတ်သက်လို့အရေးယူတာတွေပါလေလို့လုပ်စီချင်တယ်။ဘာလို့လဲဆိုတော့ဒီဟာမဖယ်ခင်ကိုသူကကျွန်တော်တားတယ်လीဒီကနေတားတဲ့ကြားလေးကသူတို့ဆွတ်ထွက်သွားတာပေါ့။ဒါနဲ့ပတ်သက်လို့မြို့နယ်ကော်မရှင်ကဥပဒေရလုံးသိလုပ်ထိုက်တာကိုလုပ်ချက်ပြီးတော့ဒီမှာလုံခြုံရေးကျိုးတကျိုးပြတ်နေတာကိုကျွန်တော်တို့တွေ့ရပေါ့။အဲ့ဒါနဲ့ပတ်သက်လို့လည်းလုံခြုံရေးကျိုးပြတ်တဲ့မဲပုံးကိုကျွန်တော်မဲပြန်ကောက်ဖို့တော့အဲ့ဟာကိုတော့ကျွန်တော်တို့ကတောင်းဆိုဖို့ရှိပါတယ်ရေချိုကျေးရွာဟာ2015အထွေထွေရေကောက်ပွဲမှာစန့်ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီမဲအပြတ်အသတ်ဖြင့်အနိုင်ရရှိခဲ့တဲ့ကျေးရွာ220အနက်ကတစ်ခုဖြစ်ပြီးဒီကနေ့မဲပုံးတွေကိုကားနဲ့တယ်ဆောင်သွားခဲ့တဲ့ကျေးကျေးကော်မရှင်အဖွဲ့ဝင်တွေဟာ2010ခုနှစ်ခရဲကရေကောက်ပွဲကော်မရှင်မှာတာဝန်ထမ်းဆောင်လာသူတွေဖြစ်တဲ့အကြောင်းကာယကံရှင်တွေကိုယ်တိုင်ရဲ့ပြောကြားချက်အရသိရပါတယ်ခင်ဗျာ